အခု ဒီ video သင်ခန်းစာမှာကြာတော့ခုနကျွန်တော်တို့ဖြစ်နေတဲ့ပြဿနာပေါ့နော်ဟိုခုနက screen ကျင်းသွားရင်ကျင်းသွားဒီလိုမျိုးဖြစ်လာတဲ့ပြဿနာပေါ့နော်အဲ့ဒီပြဿနာကိုကျွန်တော်ဖြေရှင်းကြည့်အောင်နော်ဖြေရှင်းကြည့်ရအောင်ဆိုတော့ကျွန်တော်ဒီတဲက site တွေကိုတော့ပြင်လိုက်မယ်နော်ပြင်လိုက်ပြီးတော့ကျွန်တော်တို့ဘယ်လိုလုပ်ကြည့်ရင်ကောင်းမလဲဆိုတော့ပြင်လိုက်ပြီးတော့ကျွန်တော်ဒီကောင်တွေကို width 100 height 100ပဲထားလိုက်ပြီနော်ရုံလုံးပြမယ်ဘယ်လိုပြမလဲဆိုတော့လွယ်တဲ့နည်းနဲ့ပြ width 100 height 100ထားလိုက်မယ်ဆိုတော့blue ရ red ရနော်အဲဆို control D နဲ့ပွားချလိုက်ပြီးတော့PLE blue နဲ့ red နဲ့ပြင်တော့နော် okay ဒါဆိုရင်ကျွန်တော်ဒီမှာဟိုအလေးနဲ့တော့ inspector လေးထုတ်ပြီးတော့inspect ထုတ်ပြီးတော့ inspect နဲ့ကျွန်တော်ဘာလုပ်မလဲဆိုတော့ဒီ device လေးထုတ်ပြီးတော့ဟာလောက်ပါဟာကောင်းလေးโอ้ยကောင်းလေဘာအပြည့်ပါကောင်းလေလားချီမိုးနေအဲ့တော့ဒီမှာ response တစ်တိုင်းလုပ်ဖို့တခုယူထားလိုက် iPhone 12 Pro နော်အဲ့တော့ဒီမှာဒီလို site ကြည့်လိုက်ယူပြီးတော့ဆိုရလိုက်ဟုတ်ပြီအဲ့လိုမျိုးဖြစ်နေတာခုနကလေအဲ့ဟုတ်ပြီအဲ့ဒါမှာ iPhone 12 Pro ကြီးမကောင်း response တွေမကောင်းနော်အဲ့တော့ iPhone 12 Pro ဆိုရင်တစ်မျိုးနော် response ကြတော့တစ်မျိုးပြတယ်နော်မစား okay အဲ့တော့ကျွန်တော်တို့ဒီမှာဟို strength တွေပါလုပ်ထားတယ် container ကြီးလည်းအဲ့လိုလုပ်ထားတယ်ပေါ့နော်အဲ့တော့ container ကိုကျွန်တော်အဝါရောင်ကြီးကနေပြီးတော့ပြောင်းလိုက်ပါမယ်ပြောင်းလိုက်မယ်ဆိုတော့ dot နည်းနည်းကြည့်လို့ကောင်းမယ်ရောင်ပြောင်းပါမယ်ဒီကောင်လေးပြောင်းလိုက်နော်မြင်သားမဲ့ရောင်ပြောင်းလိုက်ပြောင်းပြီးတော့ကျွန်တော် box တွေကိုဒီလိုထားလိုက်မယ်ထားပြီးတော့ကျွန်တော်ဒီ cross axis alignment main axis alignment ကိုခဏဖယ်လိုက်နော်ဖယ်ပြီးတော့ကျွန်တော်တို့အခုကဘာလုပ်မှာလဲဆိုတော့ row ဖြစ်တဲ့အတွက် row ကိုကျွန်တော်တို့ row ရဲ့ main axis alignment ကိုတော့ပြောင်းပြန်ထားလိုက် main axis alignment တော့ start ထားလိုက်နော် main axis alignment တော့ start ထားရမယ်ဆိုရင်ကျွန်တော်တို့ကဒီမှာရှိတာကဘယ်နှခုလဲဆိုတော့3ခုအဲ့တော့ဟိုဒါကြီးရှုပ်တယ်အကာလာမထားတော့နော် container ကြီးခုနကဖယ်ထားကြလိုက်container ကြီးကဒီမှာအနောက်ကအဖြူအောင်ကြီးက container နော်ကျွန်တော် container ထည့်လိုက်တယ်ဆိုရင်ဘာဖြစ်သွားလဲဆိုတော့inspector လိုက်ဖြုတ်လိုက်တယ်နော်ဒီတော့ပြနော် container ဘာဖြစ်သွားလဲဆိုတော့သူအနောက်မှာရှိတဲ့ဒါကြံတဲ့နေရာပေါ့နော်ဒီမှာအရှိမကျွန်တော်100ယူထားတယ်နော်အဲ့လိုမျိုးကျွန်တော်ကဘယ်လိုလုပ်ချင်တာလဲဆိုတော့ခုနကဆိုရင်ကျွန်တော်200စီပေးလိုက်တဲ့အခါမှာဘာပြဿနာဖြစ်သွားလဲဆိုတော့ဟို okay screen သေးသွားပြီဆိုရင် error တက်သွားပြီပေါ့လေကျွန်တော်200စီပေးလိုက်တဲ့အခါမှာ error တက်သွားတယ်ကျွန်တော်အဲ့လိုမျိုးမဖြစ်ချင်ဘယ်လိုဖြစ်ချင်တာလဲဆိုတော့ဥပမာဆိုကျွန်တော်ပြမယ်နော်ပြန်မပြတော့ sorry အဲ့တက်သွားပြီနော်အဲ့တက်တာမြင်ခဲ့ပြီးပြီအဲ့တော့အဲ့လိုမျိုးမဖြစ်ချင်ဘူးကျွန်တော်ဘယ်လိုလုပ်ချင်တာလဲဆိုတော့အကုန်လုံးကိုအညီအမျှနော်ဒီကောင်ကိုလည်း3ပုံပုံ1ပုံယူလိုချင်တယ်ဒီကောင်ကိုလည်း3ပုံပုံ1ပုံလိုချင်တယ်ဒီအနီကိုလည်း3ပုံပုံ1ပုံလိုချင်တယ်အဲ့တော့လိုချင်တယ်ဆိုကျွန်တော်ဘယ်လိုလုပ်ရလဲဆိုတော့အဲ့ဒီကောင်ကိုအကုန်လုံးကိုဘာနဲ့လိုက်အောင်လဲဆိုတော့widget တစ်ခုနဲ့လိုက်အောင်နော်widget ကဒီထဲမှာဆင်းနေရမရှိဘူးဆိုတော့ wrap with widget ပါနော်အဲ့တော့ဘာလဲဆိုတော့ expanded expanded ဆိုတော့ widget တစ်ခုရှိတယ်ချက်ကြည့်လိုက်မယ်နော်အဲ့တော့ခုနကဒီမှာ100စီယူသွားပြီးရှေ့ဆုံးကောင်ဘာဖြစ်သွားပြီလဲဆိုတော့ expanded ဆိုတော့ तू ကခုနကလွတ်နေတဲ့နေရာအကုန်လုံးအတွက်ကိုဘာလုပ်သွားပြီလဲဆိုတော့နေရာယူသွားပြီအဲ့တော့ဒီ star ဆိုရအလုံးလုံးတော့အဲ့ तू မရှိလဲအဆင်ပြေရတယ်နော် तू မရှိလဲဒီတိုင်း तू ရှိလဲဒီတိုင်းပဲပေါ့နော်ဟုတ်ပြီအဲ့တော့ဒါကကျွန်တော်အရှေ့ဆုံးတစ်ခု expanded ယူလိုက်တာနော်အဲ့ဒီကောင်ကိုကျွန်တော်ပြန်ပြီးတော့ဖြတ်လိုက်မယ်remove move widget down ဒီ widget ကိုကျွန်တော်လဲပို့လိုက်မယ်နော်အဲ့ဒါဘယ်ရောက်ပါမလဲဆိုတော့လဲရောက်ပါโอเคနော်အဲ့တော့ဘေးက100ယူမယ်ဒီကောင်100ယူမယ်လဲကောင်မသူ့ပါဖြစ်ပါလေအပြည့်ပါနော်အဲ့တော့အဲ့ကောင်လေးကျွန်တော်ထပ်ပြီးတော့move widget down လုပ်လို့ရသေးလားမရတော့ဘူးနော်ကောင်လေးmove widget down လုပ်နော်အရန်တက်တာโอเคအဲ့ဒါကျွန်တော်ဒီမှာ100ဘာဖြစ်မလဲဆိုတော့နောက်မှာကျန်တဲ့ဟာယူမယ်နော်အဲ့တော့ဒါကဘာလဲဆိုတော့ expanded widget ရဲ့အစွမ်းမယ်နော်အဲ့တော့3ခုလုံးကျွန်တော်တို့ဘာလုပ်မလဲဆိုတော့ expanded အုပ်လိုက်မယ်3ခုလုံး expanded မဟုတ်ဘူးကျွန်တော်2ခုလောက်အုပ်လိုက်မယ်ဆိုတော့ wrap widget ကပြရပါမယ်ပေါ့ပါဗျာwrap widget နော် widget ဆိုတော့ညာဘာရအောင်လဲဆိုတော့
expand expanded ဆိုပြီးတော့ဟုတ်လား expand ဆိုတာဘာလို့လဲဆိုတော့ချက်ထုတ်တာနော်ချက်ကားလိုက်ချက်ကားလိုက်တာဘာဖြစ်သွားလဲဆိုတော့ဒီနှစ်ကောင်ကကြတော့သူဒီပထမကျွန်တော်100ထားခဲ့တဲ့ကောင်တစ်ခုပဲအလုပ်လုပ်တော့တာကျန်တဲ့နှစ်ခုကကြတော့ဘာဖြစ်သွားလဲဆိုတော့ကျန်တဲ့ space မှာတယောက်တော့အချိုးရယူပလိုက်တော့တယ်နော်အဲ့တော့ဘာကြီးအလုံးလို့တော့ဆိုတော့ဒီထဲမှာရှိနေတဲ့ဒီကောင်တွေကပြောရင်တော့မလိုအပ်တော့ဘူးပေါ့နော်မလိုအပ်တော့ဆိုတော့ဒီအထက်က100ကြီးပါရမလိုအပ်တော့ဘူးမလိုအပ်တော့တာအထက်အလုံးမလုပ်တော့တာနော်သူတို့ဘယ်သူကနေကြော်လုံးပြီးအလုပ်လုပ်သွားတယ်ဆိုတော့ expander ကအလုပ်လုပ်သွားတယ်နော်အဲ့ကောင်လည်းမရှိလဲအလုပ်နော်မင်းမရှိလဲဖြစ်တယ်ပေါ့နော် okay အဲ့တော့ sorry ဟိုကျွန်တော်တခုမှားသွားတယ်ဗာလဲဆိုတော့ width ပဲအလုံးလုပ်တာ height ကအလုပ်လုပ်သေးတယ်ဆိုတော့ width ပဲဖယ်ရမှာနော် width okay ပြီနော်အဲ့တော့ရအဲ့တော့အပေါ်ကကောင်လည်းကျွန်တော်တို့ဒီမှာ width ကိုဖယ်လိုက်ဖယ်ပြီးတော့ဘာနဲ့အုပ်လဲဆိုတော့ expander နဲ့အုပ် wrap width widget expanded okay အဲ့ဒါရင်အုပ်လိုက်ဒါမှနော်အဲ့တော့တိတာသွားပြီအဲ့တော့မှကျွန်တော်တို့ဘာလုပ်မလဲဆိုတော့ဒါ column နော် column က cross axis alignment ပြန်စီလိုက်ပြီနော် row ဆိုတော့ row ရ cross axis alignment ကကြတော့ပြောင်းဒီလိုဟိုတော့လဲဆိုတော့ cross axis alignment တော့ center ဆိုထားလိုက်ရင် cross axis alignment တော့ center ဆိုသူ့ရဲ့ container ကဟိုဖြစ်နေဆိုတော့သူ့ရဲ့ container ကိုကျွန်တော်ဘာလုပ်ပြရမလဲဆိုတော့ height ကိုတပည့်တော့ချင်းနေ TOUPLD တပည့်တော့ mesh မလေးဟဲ့ပုံရေးနေရစင်ပြူကဟန်တာတွေလည်းရောက်သွားရပါနော်ဒါဆိုရင်ဒီသင်ခန်းစာမှာကျွန်တော်ဗာပြောင်းပြပြလဲဆိုတော့ expanded widget အကြောင်းရှင်းပြခဲ့နားလည်မယ်တေချာနားလည်မယ်ထင်တယ်နော်အဲ့တော့ခုမှသာဝင်လိုက်ပြီးတော့နေရာအပြောင်းလဲတွေရှောက်ပြီးတော့လုပ်ကြည့်နော်ရှောက်ကစားကြည့်ဟုတ်ပြီဟိုဟာပြောစရာတော့ကြံသေးတယ်ပြောစရာကြံသေးတယ်ဆိုတော့ဗာလဲဆိုတော့ဟိုသူကကျွန်တော်ဒီမှာခုနက width တွေကဟိုအလုံးမလုပ်တော့လေနော် width တွေအလုံးမလုပ်လို့ဆိုတော့ဒီ expanded တွေမှာသူ့မှာဟိုဟာ properties တခုရှိအဲ့ဒါဗာလဲဆိုတော့ flash ဆိုတဲ့ကောင်လေးရှိတယ်နော် flash အဲ့ flash ကိုကျွန်တော်1လို့ထားရဆိုရင်ဘာထူးခြားလာလဲဆိုတော့ချက်ကြည့်အောင်နော်အဲ့ flash ကို1လို့ထားဆို flash ကသူ့ရဲ့ပုံမှန်က1ဆိုပြီးရှိတာ1ဆိုပြီးရှိရတဲ့ခုနကျွန်တော်တို့ရဲ့ site 3ခုလုံး1အချိုး1ချိုး1ချိုးအဲ့လိုမျိုးသွားတယ်နော်အဲ့ကောင်ကျွန်တော်2လို့ပြေးလိုက်နော်အဲ့တော့အရှိဆုံးတစ်ခုကဘာဖြစ်သွားလဲ2ဖြစ်သွားပြီပေါ့နော်2နှစ်ဆဖြစ်သွားအဲ့နောက်ဆုံးတစ်ခုလည်းကျွန်တော်ဘာလုပ်လိုက်လဲဆိုတော့နောက်ဆုံးတစ်ခုကို flash ဆိုပြီးတော့2ခေါ်လာ3 comma ကြည့်လိုက်ရင်နောက်ဆုံးတစ်ခုက3စာအရှိဆုံးတစ်ခုက2စာခြားတစ်ခုက1စာနော်အဲ့တော့3စာ2စာမှန်လားသိကျင်တယ်ဆိုတော့ PN နဲ့ထောက်ပြီးတော့တိုင်းကြည့်နော်ရပါနော် okay အဲ့ဟုတ်ပြီကိုယ့်ဘာသာကိုကျန်တဲ့ဟာကိုဆက်ပြီးတော့ဆန်ကျွန်တော်ကတော့ဒီမှာ expand နဲ့ပတ်သက်ပြီးတော့တည်တည်ချာချာပြောပြခဲ့ပြီနော်တခြား tutorial တွေရောက်လာပြီးကြည့်ကြအောင်လို့ဒီတစ်ခုနဲ့ပြည့်စုံတယ်နော်ကျွန်တော်အကုန်လုံးကိုပြည့်စုံပြောပြခဲ့တယ်နော်အဲ့တော့ဒီသင်ခန်းစာတော့ဒီလောက်ပါပဲ